နညနေမိုးရှုပ်ပြီဆိုရင်ဒါတောင်ပေါ်ကနေပြီးပြစ်မှာကြောက်လို့ K8 ရဲ့ရှေ့ကနေပြီးတော့ကားတွေကားထားတာရခိုင်ရဲ့ချင်းရဲ့စကိုင်းရဲ့မှာရှိတဲ့ပြည်သူတွေအနေနဲ့ဒါပို့ပြီးတော့တတိထားရမယ်လို့ပြောရမှာပေါ့နော်မင်္ဂလာပါဆရာကြီးမင်္ဂလာပါဘုန်းကြီးကျွန်တော်အခုတရင်တစ်ခုကြောင်းမလို့ဆရာကြီးကိုမေးချင်တာပါအဲ့ဒါလေစိတ်နဲ့ဆိုင်တယ်ဟုတ်ဘာလဲဆိုတော့ဆရာကြီးပခုတ်ကူလေစိတ်ဟုတ်ကဲ့ပခုတ်ကူလေစိတ်ကိုအခုစစ်တပ်ကပါနော်ဒါသူတို့ဒီလေစိတ်ကိုပြစ်ထားတာကြာပြီလို့သိရအဲ့လေစိတ်ကဟုတ်တယ်နော်လုံးဝမတုံးတော့ပဲနဲ့ပြစ်ထားကြာပြီဒါပေမဲ့အဲ့ဒီလေစိတ်ကိုအခုသူကပြုပြင် movement မှုတွေလုပ်တယ်ပြင်ဆင်တာတွေလုပ်တယ်လေရင်တက်ဆင်းနေလုံးနိုင်အောင်လုပ်ပြီးတော့သူကပြင်ဆင်နေတယ်ပေါ့ဗျာပြင်ဆင်နေတယ်ပြီးတော့ဒါအခုပခုတ်ကူစက်မှုတင်တဲ့ကြောင်းလားအဲ့အဲ့မှာဆိုရင်ဒါသူတို့တက်ဆွဲပြီးတော့ဗောနော်တက်ထဲကနေပါဟိုအဲ့ကြောင်းထဲကနေပါပစ္စည်းတွေအပြင်ကိုခိုးထုတ်ပြီးရောင်းချတယ်ပါရှိတယ်ဆိုရသိရဗျာအဲ့ကြဒီပခုတ်ကူကိုသူတို့အသုံးပြုဖို့အတွက်ပြင်မှတ်ထားနေတယ်အဲ့ရအဓိကလေစိတ်ဗောပခုတ်ကူလေစိတ်ပခုတ်ကူလေစိတ်ကိုအခုလိုမျိုးတွေသူတို့ပြင်ဆင်တာတွေအဲဘေးရင်အသုံးပြုနိုင်ဖို့လောက်တာတွေကဘာကြောင့်လဲဆိုပြီးတော့သိကျင်တာတွေရှိလာဟုတ်ကဲ့အဲ့ကြဆရာကြီးအဲ့ထဲကနေမှပခုတ်ကူလေစိတ်ကိုအခုလိုပြင်ရတာဘာကြောင့်လဲဆိုတဲ့ဟာကိုအရင်နည်းနည်းသိတဲ့လောက်လေဆရာကြီးခမန်းမိတဲ့လောက်လေပြောစီကျင်တာဒါဟိုပခုတ်ကူလေစိတ်ကိုအသုံးပြုဖို့အတွက်ဘာကြောင့်လောက်လာလဲဆိုတော့ပထမတစ်ချက်အနေနဲ့ကျွန်တော်တို့ဒီကြောက်ထုတ်လေစိတ်ကိုအသုံးပြုဖို့အတွက်အခက်အခဲဖြစ်လာတဲ့လို့စစ်တပ်ကလည်းယူဆတာပေါ့နော်။ဩဘယ်လိုဘယ်လိုအကြောင်းမလို့ဟိုဘာကြောင့်လဲဆိုတော့ရင်တော့ကျွန်တော်တို့ဒီကြောက်ထုတ်အခုလက်ရှိမှာကြောက်ထုတ်နဲ့အနီးကပ်ကမင်းတက်မှာတိုက်ပွဲတွေဖြစ်နေတာ။အာချင်းချင်းတော့ပွဲတွေချနေပြီ။ဟုတ်ဟုတ်တိုက်ပွဲတွေဖြစ်နေတဲ့အခါကျတော့ဒီမင်းတက်တာတိမ့်ပြီးလို့ချင်းကြောက်ထုတ်ကအော်တိုကြာမှာ။နာကားပဲ။ကြာမှာဆိုရင်ဒီကြောက်ထုတ်မှာအရင်တော့ကျွန်တော်တို့ကြောက်ထုတ် K8 လေရင်တွေအတွက်လက်နက်ခဲယမ်းတွေကိုဒါမှကွေးလီတဲ့စကန်ဌာနချုပ်ကနေပြီးပေါ့ Y8 နဲ့တဲပို့ရတာပေါ့ပို့ရတာပေါ့နော်တဲပို့ရတဲ့အချိန်မှာဒီကြောက်ထုတ်ရဲ့လေစိတ်ရဲ့ဘေးမှာတောင်းနေရှိတယ်တောင်းနေရှိတဲ့အခါကျတော့ခုနကလို Y8 တို့ဘာတို့ကစိတ်မဖြစ်တော့ဘူးအပြစ်ခံရမှာဆိုလို့ပေါ့ကိုင်းနေုံပဲအဲတောင်းရောဝါနေပြီးပေါ့နော် 2019ကကျွန်တော်ရောက်သွားတဲ့အချိန်မှာခုနကညနေမိုးရှုပ်ပြီဆိုရင်ဒါတောင်ပေါ်ကနေပြီးပြစ်မှာကြောက်လို့ K8 ရဲ့ရှေ့ကနေပြီးတော့ကားတွေကားထားတာကားရင်းနဲ့ပေါ့နိလေရင်လေးရဲ့ရှေ့မှာကားရင်းနဲ့ကားထားတာဘာကြောင့်လဲဆိုတော့ခုနလက်နဲ့တူလောင်နဲ့ဂိုဒေါင်ဟိုပါပေါ့လက်နဲ့တိုက်တယ်မရှိဘူးမထားထားဘူးကွဲမှာဆိုလို့ဟုတ်တယ်ရှိဘူးတင်ဟိုပါလေရင်အောက်မှာပဲခုနလိုလေရင်ပြက်ခဲရန်နေပုံထားတာမျိုးတွေအော်နောက်ပြီးတော့စီတူလောင်ကနေမရှိဘူးပေါ့ရစီတူလောင်ကနေမရှိတဲ့အတွက်ကြောင့်တိုင်ကြီးတွေနဲ့လေရင်စီတွေထည့်ပြီးတော့ကျဲအေပရွန်မှာနေပူပူကြီးမှာထားထားတာအော်အဲ့ဒါမျိုးတွေသူရဲ့ဒုက္ခတွေပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုဟိုအနေထားမျိုးပေါ့နော်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီကြောက်ထုတ်လေစိမ့်ထက်ဟိုနဲ့စာရင်ပခုတ်ကူလေစိမ့်ကကျွန်တော်တို့ဒီကပ္ပဆာနဲ့နီးလို့ပေါ့နော်ဒုတိယတစ်ချက်ကဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကပ္ပဆာဟိုစိတ်ဖြူဟုတ်တယ်စိတ်ဖြူကပ္ပဆာ27ပေါ့အဓိကတော့ဒီပခုတ်ကူနဲ့စိတ်ဖြူနေရတော့နီးနီးလေးပဲပေါ့နော်ကြောက်ထုတ်တဲ့စာရင်ပိုနီးကြောက်ထုတ်တဲ့စာရင်ပိုနီးတယ်နောက်တစ်ခုကအဲ့ကပ္ပဆာ27ဟိုစိတ်ဖြူကကျွန်တော်တို့လင်းပြစ်ဘုံဖြစ်တဲ့ cluster ဘုံတွေထုတ်လုပ်တဲ့ဆက်ယုံဖြစ်နေတာပေါ့အဲ့ကြာသူကကြောက်ထုတ်ကိုတည်စရာမလိုတော့ဘူးဟုတ်တယ်တည်စရာမလိုဘဲနဲ့ဒီပခုတ်ကူလေးစိတ်ကိုသူကအတက်စင်းလုပ်လို့ရအောင်လုပ်ပြီးအဲ့မှာရက်မယ်ဟုတ်ကဲ့ပြီးရနဲ့ခုနကပ္ပဆာ27ကနေပြီးတော့ဘုံတွေတစ်ခါတက်စင်ပြီးတော့တစ်ခါကျဲလို့ရအောင်ဟုတ်တယ်ဟုတ်တယ်ဩမရမ်းရအောင်တတိယချက်ကတော့ဒါဟိုပါဘောလင်းစီကြောက်ထုတ်လေးစိတ်ကိုလင်းစီတည်ဖို့အခက်ခဲရှိတာပေါ့ဩအရင်တော့ဆိုကျွန်တော်တို့ဒီကြောက်ထုတ်လေးစိတ်ကိုကျွန်တော်တို့ရန်ကုန်တိလဝါနေမှာပူမာကားနဲ့ဒါမိတ်ထီလာမိတ်ထီလာနေမှာပခုတ်ကူကနေအမြိုင်မြန်ရနေမှာကျွန်တော်တို့ဒီပသိမ်မုံရွာလမ်းတက်ပြီးတော့မှဒါကြောက်ထုတ်လေးစိတ်ကိုပို့ရတာပေါ့ဟုတ်ဟုတ်ညအဲ့ညရက်လောက်ကြာတယ်ဩကြောက်ထုတ်ကိုရောက်ဖို့ဆိုရင်ကြောက်ထုတ်ကိုလင်းစီရောက်ဖို့ဆိုရင်တညအဲ့ညရက်ကြာတယ်အခုလက်ရှိကလည်းဒါစစ်တပ်ကနေပြီးတော့အဲ့ဒီပေါ့ကြောက်ထုတ်ဘက်ကိုသွားတဲ့တရားတွေကိုစစ်တပ်ကပဲမိုင်းခွဲပြီးတော့ဖြတ်စည်းပြစ်ဖြတ်စည်းထားတဲ့အတွက်ကြောင့်သူတို့သွားတဲ့ကိုတက်ကိုဆိုးနေတာပေါ့ဟုတ်တယ်ဟုတ်တယ်သွားစရာလမ်းမရှိတော့ဘူးပေါ့နော်ဟိုအခုကျတော့ပခုတ်ကူကျတော့လွယ်ကူသွားတယ်နေချင်းကိုရောက်ခုနဟိုပါပေါ့မနှခင်ထွက်တယ်ဆိုရင်တန်းပြီးတော့နေချင်းရောက်နိုင်တဲ့ဟာမျိုးတွေခုနဥမာမကွေးမန်တမရခံအနေမှာကျွန်တော်တို့ပခုတ်ကူကိုလည်းလင်းစီတဲ့လို့ရတယ်ပေါ့နော်လမ်းကြောင်းတင့်သွားဟုတ်လင်းစီနဲ့လက်နဲ့နဲ့ကိုဒါပခုတ်ကူလွယ်လွယ်ကူကူနဲ့ရောင်းနိုင်မဲ့အနေထားမျိုးပေါ့အဓိကတော့သူတို့ဒါကြာချင်းပူနေသွားတာပေါ့နော်အခီးဖြစ်နေပြန်မရှိတော့တော့ပေါ့နောက်စတုတ်တာချက်ကပြောတော့ကျွန်တော်တို့ဒီလင်းဘုံကျဲတဲ့နေမြေပို့ပြီးတော့ဟိုပါပေါ့ဘုံကျဲနိုင်တာပေါ့ဘာကြောင့်လဲဆိုတော့အရင်တော့ကျွန်တော်တို့ကြောက်ထုတ်ကနေပြီးမှဟိုပါပေါ့ရခိုင်နဲ့ရှင်းပြနေဘုံကျဲတိုက်ခိုက်နေနေဆိုရင်ခုလက်ရှိ
ပခုတ်ကူကနေမှကျွန်တော်တို့လေကြောင်းတိုက်ခိုက်မယ်ဆိုရင်ရှင်းပြည်နယ်လည်းလေကြောင်းတိုက်ခိုက်လို့ရတယ်နောက်ပြီးရခိုင်ပြည်နယ်ရတယ်နောက်တစ်ခုကကျွန်တော်တို့စကိုင်းတိုင်းဩမန္တလေးတိုင်းနေအထိပါသူကပို့ပြီးတော့နိုင်ငံရေးချဲ့ထွင်ပြီးတော့ဘုံကျဲလို့ရတယ်ဩအဲ့ဆိုစကိုင်းတစ်ခုပို့လာတာပေါ့ဟုတ်ကဲ့ဩစကိုင်းကကျတော့အရင်ကဘယ်ရကြစကိုင်းကကျတော့အရင်ကကျွန်တော်တို့ကရှမ်းတဲပေါ့ဩရှမ်းတဲဟိုမိတ်ထီလာလေကြောင်းတက်တင်လေးတဲ့စကန်ဌာနချုပ်ကနေဒီမှာပုံကျဲတိုက်ခိုက်တာပေါ့ပုံကျဲတာအဲ့ကြအခုပခုတ်ကူကနေဆိုတော့သူကဘာလို့ဟိုအချိန်ချိန်တူသွားတာပေါ့နော်ဟုတ်တယ်ကျွန်တော်တို့အခုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ရှမ်းတဲကနေပြီးတော့မုံရွာဆိုရင်လေမှန်က89မိုင်ရှိတယ်ဩအခုပခုတ်ကူကနေဒီမှာကျွန်တော်တို့ဒီမုံရွာဆိုရင်49မိုင်မိုင်40လောက်တက်တာပါမိုင်40ဆိုရင်ကျွန်တော်တို့10မိနစ်နီးနီးဩတက်တာပါပေါ့ဩအဲ့ဆိုတော့အဓိကအဲခုနလိုမျိုးအဲဒီနေမီချဲ့ထွင်တာဗောအဲဆိုတာရခိုင်ကိုလည်းကျဲခြင်းတယ်ဟုတ်တယ်အပြင်ချင်းကိုလည်းကျဲခြင်းတယ်အခုစကိုင်းကိုလည်းကျဲဖို့လုပ်တယ်စကိုင်းကလည်းတိတဲ့အတိုင်းပဲကျွန်တော်အဖွဲ့တွေကခုနောက်ပိုင်းမှာအရန်ကိုလက်ဆွမ်းထက်လာတယ်အဲကျတော့ပြီးရင်ချိန်ွားထားတဲ့အဖွဲ့တွေလည်းရှိတယ်အဲရှိတော့ကျတော့စကိုင်းကိုသူတို့ကာဖို့လုပ်နေပြီပြီးရင်ဆိုင်ဟိုနေ့ကကျွန်တော်ပြောလို့ဗောမုံရွာကွက်ကွက်လေးကျန်တယ်ဖက်ဖက်လေးတဖွဲ့တွေကအခုဒီမုံရွာဆိုတာလည်းခုနဟိုအဓိကဗောနော်မုံရွာဟိုဟာဖြစ်မှာဆိုရင်ဘိုးကြီးကျဲမယ်ဆိုရင်ဒါမုံရွာဟိုပါပေါ့မကွေရကနေဒီမှာမုံရွာဝိုင်းအိတ်နဲ့တဲရတာပေါ့တဲရတာဆိုအခုကျတော့ဒီပခုတ်ကူရတာတကယ်ဟိုကဖြစ်မယ်ဆိုရင်ဟိုဒါဝိုင်းအိတ်တိတ်ပို့ဆောင်ရေးလေရင်အဲ့မှာပဲတစ်ခါဆင်းလို့ရတာနော်ဟိုဟိုကဖြစ်เสียမှာမဟုတ်ဘူးနော်ပခုတ်ကူမှာဆင်းပြီးတော့တန်းပြီးတော့ကျဲလို့ရတဲ့အနေထားမျိုးလေးမရရမရရနော်သူတို့အကြံတော့ကြီးတယ်ပြီးရင်ခုနလိုပြင်ဆင်တာတွေလုပ်နေပြီးရင်ခုနသတိထားမိရဆိုင်ပြောတိုင်းမှာပူမအမြဲတမ်းပါတယ်နော်အဲ့ဒါနဲ့သဘောပေါက်ဖို့နော်ပူမကုမ္ပဏီပေါ့နော်အဲဒါလင်းစီတည်ပေးနေတာလေဖြစ်တယ်ဆိုတော့ဟာလေသိစေချင်တယ်ပေါ့နော်အဲ့ကြတော့ဒါကတော့ဒါဆိုင်ကမန်းတဲ့ဟာပေါ့နော်ဘာကြောင့်မလို့ပခုတ်ကူလေးစိတ်ကိုပြုပြင်နေတယ်လဲပြီးရင်ဒီလေးစိတ်ကိုအသုံးပြုလို့ရအောင်လုပ်ပြီးတော့ဘာတွေဖြစ်လာနိုင်တယ်လဲဆိုတာခံမှန်းတာပေါ့နော်အဲ့တော့အဲ့ဒါသာတကယ်အမှန်ဆိုရင်ကျွန်တော်တို့တော်လန်ရေးတပ်ဖွဲ့တွေအနေနဲ့ရောဒေါ်လန်ပြည်တွင်အနေနဲ့ရောဘာတွေလှုပ်ထားတဲ့လဲဘာတွေသိတဲ့လဲဟိုအဓိကကတော့ဒီစိတ်ဖြူပေါ့နော်ကျွန်တော်ဒေါ်လန်ရေးတက်ဖွဲ့အနေနဲ့စိတ်ဖြူကပ္ပဆတ်21ဟုတ်တယ်စက်ရုံမျက်ချိမပြတ်စောင့်ကြည့်ပြီးတော့စီရေးပြင်မှဖြစ်လာစီရေးပြင်မှအဓိကစီရေးပြင်မှထားတော့မှာပေါ့နော်နောက်တစ်ခုကစိတ်ဖြူကနေပြီးမှကျွန်တော်တို့ဒီပခုတ်ကူကိုသွားမယ်အေယာဝတီမြစ်လမ်းကြောင်းပေါ့အဲအဲ့ဒီလမ်းကြောင်းနေနောက်ပြီးတော့စိတ်ဖြူကနေပြီးမှပခုတ်ကူကိုသွားမယ်ကားလမ်းကြောင်းနေဒါမျက်ချိမပြတ်ကျွန်တော်တို့စောင့်ကြည့်ပြီးတော့လာသမျှဆော်ပဲဘာလာလာဆော်ပဲပေါ့နော်အဲ့လိုပုံစံမျိုးလုပ်ဖို့ရည်ကြီးလာပြီအဲနောက်တစ်ခုကတော့ကျွန်တော်တို့ဒီပြည်သူတွေနေနဲ့ရောတော်လိုင်းရဲဘော်တွေအနေနဲ့ရောကျွန်တော်တို့ရခိုင်တို့ရှမ်းတို့စကိုင်းတို့ကပို့ပြီးတော့ဟိုတတိထားမဲ့အပိုင်းနေပေါ့နော်ဟုတ်ဟုတ်ရောက်လာပြီပေါ့နော်နောက်တစ်ချက်ကတော့ပခုတ်ကူလေးစိတ်ကိုလည်းကျွန်တော်တို့စိတ်ရည်ပြတ်မှတ်အဖြစ်ဟုတ်တယ်မျက်ချိမပြတ်ဒါစောင့်ကြည့်ကိုလိုတယ်လို့ကျွန်တော်အနေနဲ့မြင်နေခင်ဗျာအဓိကတော့စစ်တပ်ကတော့မျိုးစုံပြင်ဆင်နေတယ်ပေါ့နော်အဲသူတို့တွေအထိနာနေတယ်ဆိုပေမဲ့လည်းသူတို့မှာနီလန်းမျိုးစုံကတော့သူကအခုချိန်ထိလုံနေကြတော့မယ်အဲဆိုတော့ကျွန်တော်အဖွဲ့တွေကလည်းဒီထက်ပိုတဲ့အားစိုက်ထုတ်မှုတွေဒါလိုလာပြီပေါ့နော်ပြီးတော့အဖွဲ့တွေကတော့စိတ်ချရတယ်အများထဲမှာတိုးတက်ဖို့အတွက်ကြိုးစားနေရပဲပေါ့နော်ဒါမဲ့လည်းဒီလိုမျိုးဒါလေစိတ်ကိုအသုံးပြုလိုလာပြီဆိုတဲ့အချိန်မှာခုနလိုသူတို့ရဲ့အဓိကထားတဲ့နေရာတွေကျွန်တော်ဖော်ပြလိုက်ပြီဆိုတော့ပခုတ်ကူလေစိတ်ရေးကြည့်လာပြီဟုတ်တယ်အဲပြီးရင်ခုနလိုကပ္ပဆာ21ရေးကြည့်လာပြီအဲကြအဲ့နေရာတွေကိုအဓိကစီရေးပြမှတ်တဲ့အနေနဲ့ဒါတိုက်ခိုက်ဖို့အတွက်လည်းလိုလာပြီအဲနောက်တစ်ခုကဒီပခုတ်ကူလေစိတ်ကိုရောက်နိုင်မဲ့စီတဲ့လမ်းကြောင်းနေဟုတ်တယ်ခုနလိုအေပို့ဆောင်ရေးလမ်းကြောင်းနေအဲ့ဒါမျိုးတွေကိုလည်းကျွန်တော်တက်ဖွဲ့တွေကမျက်ရှင်ပြကြည့်ပြီးတော့တရင်ရရှိတာနဲ့ပြင်းမှုအတွက်အရေးကြီးလာသလိုရခိုင်ရဲ့ချင်းရဲ့စကိုင်းရဲ့မှာရှိတဲ့ပြည်သူတွေအနေနဲ့ဒါပို့ပြီးတော့တတိထားရအောင်လို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့အဲစိတ်ဖြူကဆရာကြီးပြောလို့ဆိုရင်ဒါကလစတာတွေထုတ်တာဟုတ်ကဲ့ထုတ်တော့ကြတော့ကလစတာဘုံရဲ့မယိုင်းမှုကလည်းတည်တဲ့အတိုင်းပဲပေါ့နော်ဒါဟိုတော်တော်ကိုမမယိုင်းဆိုးဆိုးကဖြစ်စေတဲ့ဟာမျိုးတွေဖြစ်တော့အဲ့မှာရှိတဲ့ပြည်သူတွေနဲ့တော်လန်ရေးတက်ဖွဲ့တွေကပို့ပြီးတော့တတိထားရမယ်အဓိကတော့လင်းလာတာကခုနလိုပေါ့နော်စကိုင်းကိုလာဖို့ရှမ်းတရနေလာဖို့အတွက်ဆိုရင်အခုဒါပခုတ်ကွာကျဲဖို့ဆို10မိနစ်ပူဆောပြီးလာတော့မှာဆောမှာပေါ့အဲကျွန်တော်တို့ရနိုင်တဲ့အချိန်တွေကဒါ10မိနစ်ရော့သွားပြီပေါ့နော်အဲကြမြ мян ဆန်းဆန်းတကယ်လို့လင်းလာပြီဟေ့ဆိုတာနဲ့သိရအောင်လို့ကျွန်တော်တို့ဒါလေချောင်းနဲ့ပတ်သက်တဲ့ဒါကျွန်တော်မျှဝေနေတဲ့သတင်းတွေရှိတယ်ပြီးရင်ဒေါ်လန်ပြည်သူတွေပြေးပို့နေတဲ့လေချောင်းအတက်ဆင်းသတင်းတွေရှိတယ်အဲအဲ့ဒါတွေကိုမျက်ချိန်မပြတ်သိရှိဖို့ရည်ကြီးသလိုအကြောင်းတာဝန်ရှိတဲ့ဒေါ်လန်တပ်ဖွဲ့တွေအနေနဲ့ဒါနှိစက်ရပြည်သူတွေကိုလေချောင်းအတိပေးတာမျိုးတွေအချိန်မီပေါ့နော်အချိန်မီလှုပ်ဆောင်နိုင်ဖို့အတွက်ကအသက်တမျှရေးကြည့်လာပြီသူက10မိနစ်စောလာပြီ10မိနစ်ဆိုတဲ့ဟာကျွန်တော်တို့အတွက်အများကြီးပြောင်းလဲသွားနိုင်အချိန်ကြီးကလည်းပုံများလာနိုင်အဲဟုတ်တယ်အချိန်ကြီးကလည်းပုံများသွားနိုင်တယ်ပြီးတော့မယိုင်းမှုလည်းပုံလုံးလာဘာဖြစ်လို့ကလစတာနဲ့ကျင်းပါအဲအဲ့ဒါကြောင့်ကျွန်တော်ပုံပြီးသတိထားတဲ့
เออนั่นก็ว่าเราอ่ะคือที่ท้ายยังไม่หาเรียร์มีอะไรบ้างเนาะบางทีเราจะลีจังได้แค่มัวคู่ส่วนที่ก่อนเนี้ยโหยาแบบเดียร์ซะเรื่องไงเราพี่ว่าเจริญมีอยู่ชีดอ่ะที่เราจะไอ้เรามีอยู่ชีนี่ดีกว่าจงยานในน่ะพี่จะจวนนู่นนู่นจะจานนี่กูเลยรู้เลยไอ้พี่ว่าจะจันนรุดาช่างเต็งรู้ยามันนี่อะไรอากาศเวชีเมนี่อะไรจุดเด่นพิเศษท้าพี่ว่าลีจังตอนนี้ยาอะไรเนี่ยเช็คเช่นวะเนาะเช็คดูด้วยมาท้าพี่ว่าปงรู้ยาช่างรู้ยาเอาเ